นามแห่งวิทยาดีมายังคงมีด้วยนี่สินักศึกษาในมีเป็นเมลูยังคงมีรอเลียสิตอาเปียเพื่อการเปลี่ยวไว้อุ้งยังเอกาตรีเป็นผู้ท้าไว้ท่านนายงานลูเรนเลสิตอาเปียสะดุดเพียงปุ่ลิกาเอ็ดวาร์ตองเอตงเลสิตอาเปียสะดุดเล็บแปดออกมาจากสิวามีรอพิเดยังคงมีกูนามแห่งวิทยาดีมารอมีอาบีดูด้วยนักศึกษาในเลสิมีเป็นตัวเมลูยังคงมีรอเลสิตอาเปียเพื่อการเปลี่ยวไว้ได้พิบาร์แต่ว่าดังวิน้องท่านนายงานลูเรสะดีโอကျွန်တော်တို့တခြားပုဂ္ဂလိကနဲ့ပူးပေါင်းဆောင်ရွက်တဲ့စက်တရားရောကျွန်တော်တို့ဟိုဒီဥစ္စာကိုကျွန်တော်တို့လာဆောင်ရွက်တဲ့အကူခုလာမဲ့နေရာဒီမှာရန်ကုန်တိုင်းဒေသကြီးကိုပေါ့လေကျွန်တော်လက်စစ်တာဖြန့်ဖြူးပေးမှုအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒါအများပြည်သူကိုကျွန်တော်တို့24နာရီဒါအပြည့်ဝပေးနိုင်အောင်ကျွန်တော်တို့စီစဉ်ထားရှိထားပါတယ်အဲ့ဒီလို24နာရီပေးမဲ့အစီအစဉ်ဟာအမှန်တကယ်ဖြစ်အကျိုးရှိမယ်လို့ပြည်သူတွေကပြောပါတယ်အဘူဒီရာဘောကလျှက်စစ်အားကောင်းတော့တိုင်းပြည်တိုးတက်တာပေါ့လျှက်စစ်ကတိုင်းပြည်အတွက်အဓိကမှန်တယ်ဒူးဆိုင်မှုတွေပါတွေပါပပျောက်သွားတာမီးလင်းနေတော့ဟောတယ်မှာတော်တန်ရုံရာဇဝမှုကြီးကျူးတူးလို့မရတော့ပြီးခဲ့တဲ့နေရာဒီမှာတော့ရန်ကုန်မြို့အနေနဲ့အမြင့်ဆုံးလျှက်စစ်တာအသုံးဆွဲမှုပမာဏ150မဂါဝလောက်ရှိခဲ့ပါတယ်အခုနှစ်နေရာဒီအတွက်တော့1000မဂါဝလောက်သုံးဆွဲနိုင်တယ်လို့ခန့်မှန်းထားပြီး24နာရီတရားပေးနိုင်မယ်လို့တုံ့သက်ထားပါတယ်ဒါပေမဲ့လည်းတဘောဘေးရနဲ့ကြားလို့လျှက်စစ်တာအပြည့်ဆက်ရုံတွေထိခိုက်ရင်တော့လျှက်စစ်တာရရှိမှုယုံနေနိုင်ပါတယ်ကျွန်တော်ညင်ကြပါခင်ဗျာ